မင်္ဂလာပါဒီနေ့ lesson ကတော့ကျွန်တော်တို့ဒီ exam မှာ chat တစ်ခုကိုဘယ်လိုမျိုးလွယ်ကူစွာတိစောက်မလဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ exam file မှာအရင်ဆုံး chat ကိုတိစောက်ဖို့ရန်အတွက် data အနေငယ်ရှိပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ကလိုချင်တဲ့ data ကိုအခုလိုမျိုး select ပေးရပါမယ်အဲ့ဒီခါမှာခေါင်းစဉ်တွေမမေ့ခဲ့ဖို့လည်းလိုအပ်ပါတယ်ဥပမာဆို agent let's speaker ပေါ့နော်ပြီးတော့လို့ရှိရင်ဒီ title တွေကိုပါပြီးဆိုတာတေးကြပြီးဆိုတာနဲ့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီ tab မှာရှိတဲ့ insert ဆိုတဲ့နေရာကိုကျွန်တော်တို့ဒီလိုမျိုး click လေးနှိပ်လိုက်ပါမယ်ဒီသင်ခန်းစာမှာကျွန်တော်တို့ instruction တွေပါတယ်1 2ပေါ့နော်ဒီမှာဆို number 2နေရာ insert ကိုကျွန်တော်တို့နှိပ်ပါမယ် okay ပြီးတော့လို့ရှိရင်ဒီလိုမျိုး recommend chat ဆို pivot chat ဆိုပြီးတော့မှဒီ chat နဲ့ပတ်သက်တဲ့နေရာလေးပေါ်လာပါလိမ့်မယ်အဲဒီခါမှာကျွန်တော်တို့အနေနဲ့ဒီ number 3နေရာက chat တစ်ခုကိုကျွန်တော်တို့ရွေးချယ်လိုက်ပါမယ်ဆိုလို့ရှိရင်ဒီလိုမျိုး 2D column 3D column 2D bar စသဖြင့်ပေါ်လာတာပေါ့နော်အဲဒီခါမှာကျွန်တော်တို့က 2D column ကိုကျွန်တော်အနေနဲ့ဥပမာရွေးချယ်ချင်ပါတယ် okay ဒီလိုဆိုရှင်လို့ရှိရင်တော့ကျွန်တော်တို့ဒီမှာ chat တစ်ခုကိုတိစောက်ပြီးဖြစ်သွားပါပြီအဲ့တော့ဒီ chat ကိုတိစောက်ခြင်းအပြင်လည်းဒီပေါ်မှာchat နဲ့ပတ်သက်တဲ့ပေါ့နော် tab တစ်ခုပေါ်လာတာတွေ့ရပါမယ်ပြီးတဲ့အခါမှာကျွန်တော်တို့ကနောက်ထပ်တစ်ခုကျွန်တော်ပြောပြချင်ပါတယ်ခုနလိုပဲကျွန်တော်တို့ select ပြန်ပေးလိုက်မယ်ပြီးတော့လို့ရှိရင် insert tab ကိုရွေးမယ်ဒီခါမှာတော့ခုနလိုကျွန်တော်တို့က chat ကြိုက်တဲ့ chat ကိုမရွေးတော့ဘဲနဲ့သူ exam ကနေမှာပေါ့နော်ဒီ data နဲ့ပတ်သက်ပြီးတော့အဆင်ပြေမဲ့ recommended chat ဆိုတာလေးရှိအဲ့ဒါလေးကိုကျွန်တော်နှိပ်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကိုသူကရွေးချယ်ခွင့်ပေးထားပါတယ်အဲ့ဒါတော့ recommended chat ပေါ့နော်ဒီ exam ကနေဒီ data နဲ့ပတ်သက်လို့တော့အဆင်ပြေနိုင်မဲ့ chat တွေဆိုပြီးတော့သူကပေးထားရှိအဲ့ဒီကျွန်တော်တို့ဒီ chat ကိုအရင်ဆုံးတစ်ခုပေါ့နော်ဒီမှာ၄ခုရှိတာအောင်ထိတ်ဆုံးကတစ်ခုကျွန်တော်အရင်ဆုံးရွေးလိုက်မယ်ရွေးပြီးတဲ့အခါမှာကျွန်တော်တို့ okay နှိပ်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါ exam ကနေကျွန်တော်တို့ရွေးပေးတဲ့အထက်မှာကျွန်တော်တို့ကြိုက်တဲ့ပုံစံလို့ကျွန်တော်ရွေးလိုက်တာဖြစ်ပါတယ်အဲ့တော့ chat lesson ကတော့လွယ်ကူစွာနဲ့ပဲအခုလိုမျိုးလုပ်လို့ရအောင်အားလုံးပဲတွေ့ရပါမယ်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ခုနတိစောက်ထားတဲ့ chat ကိုပေါ့နော်အခုတစ်ခါမှာတော့ရွှေ့ဘယ်လိုမျိုးရွှေ့မလဲ move လုပ်မယ်ပြီးလို့ရှိရင်အရွယ်အစားတွေဘယ်လိုမျိုးကျွန်တော်တို့ပြောင်းလဲမလဲပေါ့နော် size ကိုဘယ်လိုမျိုးအသေးမယ်ကြီးမယ်ပေါ့စသဖြင့်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ကျွန်တော်တို့ခုနအတိုင်းပဲဒီကျွန်တော်တို့ရလာတဲ့ chat ကိုအရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုရင် select မှတ်မယ်ပေါ့နော် select မှတ်ပြီးတာနဲ့ကျွန်တော်တို့သူ့ကိုတနေရာကိုရွှေ့လို့ရပြီsite အသေးကြီးလုပ်လို့ရပြီတော့အရင်ဆုံးကျွန်တော်တို့ဒီတိစောက်ထားတဲ့ chat ပေါ်မှာ click တစ်ချက်နှိပ်ပါမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ်မှာဒီ chat ကိုရွေးချယ်ပြီးဖြစ်သွားပြီပေါ့အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဒီနေရာလောက်မှာကျွန်တော်တို့ left ပုံလေးပေါ်လာပြီဆိုလို့ရှိရင်left click ကိုဖိထားပြီးတော့ကျွန်တော်ကြိုက်တဲ့နေရာကိုဒီလိုမျိုးရွှေ့လို့ရတယ်အဲ့တော့ကျွန်တော်ဒီဘက်ကိုကျွန်တော်ရွှေ့လိုက်မယ် okay เนาะဒါကတော့ကျွန်တော်တို့chat ကိုဒီ sheet ပေါ်မှာနေရာရွှေ့တာပေါ့လေအဲ့တော့ကျွန်တော်နောက်ထပ်မှာထပ်လုပ်လို့ရသေးလဲဆိုတော့ဒီ chat ကိုဒီ sheet မှာထားမယ်ဒါမှမဟုတ်နောက်ထပ် sheet အသစ်တစ်ခုမှာဒီ chat ကြီးပဲတီးသက်ထားခြင်းနေဆိုရင်တော့ကျွန်တော်ဒီမှာရှိနေတယ်ဒီ chat 2ရဲ့အောက်က design မှာပါတဲ့ move chat ကိုနှိပ်ပါမယ်ပြီးတော့လို့ရှိရင်ဒီမှာကျွန်တော်တို့နောက်ထပ် new sheet မှာတစ်ချက်နှိပ်ပြီးတော့ new sheet ကျွန်တော်တစ်ချက်နှိပ်မယ်ပြီးတော့လို့ရှိရင်ဒီမှာကျွန်တော်တို့ sheet ရဲ့နာမည်တစ်ခုရိုက်ထည့်လိုက်မယ် agency ပေါ့ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်မယ်ဆိုရင်နောက်ထပ်သူ agent ဆိုရဲကျွန်တော်တို့ sheet တစ်ခုပေါ်လာပြီးတော့အဲ့ဒီကို chat ကရောက်သွားပြီပေါ့အဲ့တော့ကျွန်တော်တို့ပြန်ပြီးတော့မူရင်းကိုပြန်မူလနေရာပြန်ရွှေ့ခြင်းနဲ့ဆိုရင်ဒီမှာရှိနေတဲ့ကျွန်တော်တို့ move chat ကိုနှိပ်မယ်ပြီးတော့ရင် object in okay ဆိုပြီးပြန်နှိပ်လိုက်ရင်တော့ကျွန်တော်တို့အရင်မူလနေရာပြန်ရောက်သွားတာပေါ့နော်ဒါကတော့ကျွန်တော် chat ကိုရွှေ့တာဖြစ်တယ်ပြီးတော့ကျွန်တော် chat ကို site အကြီးသေးဘယ်လိုလုပ်မလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော် chat ကို click နှိပ်မယ်ပြီးတော့ကျွန်တော်ဒီမှာအလုံးလေးတွေပေါ်လာပြီပေါ့နော်ဒီအလုံးလေးပေါ်လာပြီဆိုလို့ရှိရင်အလုံးလေးကိုကျွန်တော်တို့ဆွဲပြီးတော့ကြီးလို့ရတယ်ပြီးတော့ပြန်သေးလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ chat ကို site ကြီးသေးလောက်တာဖြတ်ချင်တယ်ဆိုလို့ရှိရင်လည်းဒီလိုပဲဒီကျွန်တော်တို့ chat ကိုကျွန်တော်တို့က click တစ်ချက်နှိပ်မယ်ပြီးတော့ကျွန်တော် keyboard ပေါ်မှာရှိတဲ့ delete ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ပြတ်သွားပြီ chat ကလုံးဝမရှိတော့ဘူး